ဒီတစ်ခါအစာအုပ်ရဲ့ဘေးမှာကျွန်တော်တို့အပင်လေးတွေထည့်ကြည့်အောင်เนาะအဲ့တော့အပင်ထည့်လို့ရတာ method ကနှစ်မျိုးမကအောင်ရှိတယ်ပေါ့နော်အဲ့တော့ library တွေကနေကျွန်တော်တို့အပင်တွေကိုထည့်ချင်တယ်ဆိုရင်လည်းရတယ်အဲ့တော့ vegetation အောက်မှာ tree တွေကိုကျွန်တော်တို့ထည့်ချင်တယ်ဆိုရင်လည်းရတယ်เนาะကိုထည့်ချင်တဲ့ tree လေးကိုဒါမျိုးလေးပေါ့နော်တစ်ခုချင်းစီကိုလိုချင်တဲ့ဟာလေးတွေပမာလိုချင်တဲ့ tree လေးတွေကိုတစ်ခုချင်းစီကျွန်တော်တို့เนาะတစ်ခုချင်းစီလိုက်ထည့်လို့ရတယ်เนาะဒါကတော့ကိုကစိတ်ရှည်တယ်ဆိုရင်တစ်ခုချင်းစီလိုက်ပြီးတော့အဲ့လိုထည့်လို့ရတာပေါ့နော်အဲ့တော့ကျွန်တော်တို့ကဘယ်လို tree လေးသုံးချင်တာလဲเนาะဒါလေးတွေကျွန်တော်လိုက်ပြီးတော့ထည့်လို့ရတယ်အဲ့တော့နောက် method တစ်ခုကတော့ဘာလဲဆိုတော့နောက် method ကျတော့ကျွန်တော်တို့ကဒီเนาะကျွန်တော်တို့ဒီအောက်မှာเนาะဒီ dog လေးမှာပေါ့နော် populate ဆိုတဲ့ dog လေးရှိတယ်အဲ့တော့အဲ့ populate ဆိုတဲ့အောက်မှာကျွန်တော်တို့က foliage ဆိုတာရှိတယ်เนาะ foliage ဆိုတာရှိတယ်အဲ့တော့ foliage ကဘာလုပ်လို့ရတာလဲ foliage ကကျွန်တော်တို့က foliage မှာနှစ်မျိုးရှိတယ် paint ရယ် scatter ရယ် paint ဆိုတာကတော့ခုနကကျွန်တော်တို့ဒီ sculpting လုပ်တော့ paint လုပ်သလိုပဲเนาะဟိုကို paint လုပ်ချင်တဲ့နေရာမှာအပင်လေးတွေထည့်တာမျိုးပေါ့နော်အဲ့တော့ကျွန်တော်ကအဲ့ဒါလေးကိုအရင်ပြမယ် paint အောက်ကိုကျွန်တော်တို့ကဒီမှာအပင်လေးတွေကိုထည့်ချင်တဲ့အပင်လေးတွေဒီမှာရွေးရမယ်ကိုကဘာပင်လေးတွေသုံးပါလဲเนาะဒီပင်လေးကြိုက်လိုက်ဒီပင်လေးကြိုက်တယ်ဒီပင်လေးကို dress ထည့်မယ်เนาะပြီးရင်ကျွန်တော်တို့ဒီမှာတခြားအပင်လေးတွေထည့်ချင်သေးလားတခြားမျိုးစားတွေထည့်လို့ရတယ်ပြီးတော့အောက်မှာအပင်ပုလေးတွေထည့်ချင်သေးလားเนาะအပင်ပုလေးတွေရှာပြီးထည့်လို့ရတယ်အဲ့တော့ဒီမှာဒီအပင်ပုလေးတွေရှိမယ်အောက်နားမှာเนาะအဲ့တော့မတူညီတဲ့အပင်တွေကိုကျွန်တော်တို့ကအဲ့ populate ဆိုတဲ့အောက်မှာကျွန်တော်တို့ထည့်လို့ရတယ်အဲ့တော့ဒီကောင်လေးထည့်ချင်မယ်ဆိုရင်ဒီကောင်လေးထည့်လို့ရပြီဒါဆိုကိုကဒီ paint ချယ်မဲ့ diameter ကိုဒီမှာရွေးရမယ်ကိုက diameter ကြီးကြီးထည့်လေသူ့ရဲ့ paint လုပ်တဲ့အရေအတွက်ပေါ့နော်အပင်တွေချပြီးတဲ့အရေအတွက်များလေပဲအဲ့တော့ဒီနေရာမှာကျွန်တော်က left click နဲ့တစ်ချက်နှိပ်လိုက်မယ်ဒါဆိုဒီနေရာမှာအပင်လေးတွေကျလာပြီဒီမှာဆိုအပင်လေးတွေကျလာပြီဒီမှာဆိုအပင်လေးတွေကျလာပြီဒါလေးတွေအပင်လေးတွေကျလာပြီအဲ့တော့ကျွန်တော်က dress ဆွဲပြီးဒီလိုဆွဲလိုက်လို့ရတယ်အဲ့တော့အဓိကကတော့ဒီအပင်တွေ landscaping အပင်တွေထည့်ရင်အရန်မြန်ကျင်နေဆိုရင်ဒီလို paint tool နဲ့သုံးလို့ရတယ်เนาะအဲ့တော့ဒါကတော့ကျွန်တော် paint ချယ်တဲ့သဘောတရားပဲအဲ့တော့သူ့ရဲ့ပြန်ဖြတ်ချင်တယ်ဆိုရင်တော့ဒီမှာ eraser tool stick ကိုရွေးမယ်ဒါလေးတွေနဲ့ပြန်ဖြတ်မယ်เนาะမလိုချင်ဆိုဒီလိုပြန်ဖြတ်လိုက်လို့ရတယ်ပြန်ထည့်မယ်ဆိုရင်ဒါလေးနဲ့ကျွန်တော်ဒီမှာပြန်ထည့်လိုက်လို့ရတယ်အဲ့တော့ဒါကတော့ကျွန်တော်တို့ဒီเนาะဘယ်လိုသုံးလဲပေါ့เนาะဒီ paint နဲ့ကျွန်တော်တို့အပင်တွေကိုဘယ်လိုချလဲအဲ့တော့ကိုယ့်ရဲ့အရေအတွက်တွေဘာတွေကတော့ဒီเนาะအပင်တစ်ပင်ချင်းစီမှာထောက်ကြည့်လိုက်ရင်သူ့မှာ density လေးတွေတွေ့လိမ့်မယ်အဲ့တော့ density အရေအတွက်ကိုကျွန်တော်များကျင်တယ်ဆိုရင်ဘယ်အပင်ကပိုများကျင်တာလဲဒီအပင်များကျင်တာလားဒီအပင်များကျင်တာလားဒီမှာသူ့ရဲ့ density တွေထပ်ထည့်လို့ရတယ်ဒါဆိုရင်တော့အပင်တွေကပိုများလာမယ်သူ့အပင်ရဲ့သက်တမ်းတွေကိုတစ်ခုချင်းစီဒီမှာ adjust လုပ်လို့ရတယ်เนาะသူ့ကို season လိုက်ကျွန်တော် change လို့ရတယ်เนาะ season လိုက် change လိုက်ရင်တော့ဒီမှာเนาะအပင်ကဒါဆိုရင်အရွက်လုံးဝမရှိတော့ winter မှာအဲ့တော့ autumn ထည့်လို့ရတယ် summer ရတယ်အဲ့တော့ကျွန်တော် autumn ကိုကြိုက်တော့ autumn လေးကိုထည့်လိုက်မယ်เนาะဒါဆိုရင်အပင် color လေးတွေကเนาะ colorful ဝင်လာပြီအဲ့တော့ဒီ day အောက်မှာတော့အရွက်ရဲ့เนาะ color တွေဘာတွေထပ်ချိန်တာရှိတယ်ဒါတော့ကျွန်တော်မချိန်ပြတော့ဘူးအဲ့တော့ဒီနေရာမှာဒီတိုင်းလေးဆိုရင်เนาะအပင်လေးတွေဝင်သွားပြီအဲ့တော့ကျွန်တော်တို့ကဒါကဘယ်လိုဝင်သွားလဲဆို scene grab မှာကြည့်လိုက်เนาะအဲ့တော့ဒီအပင်လေးတစ်ခုကိုထောက်ကြည့်လိုက်မယ်သူက painted vegetation အနေနဲ့ဝင်သွားတာတစုတဝေးဝင်သွားတာပေါ့เนาะအဲ့တော့ဒါတွေကိုထပ်ပြီးတော့ဟိုကစားခြင်းနေဆိုရင်တော့ကျွန်တော်ပြီး populate အောက်မှာပဲကျွန်တော်ထပ်ပြီးတော့เนาะထပ်ထည့်ဖို့အတွက်ကကျွန်တော် populate အောက်မှာပဲနောက်ထပ်လိုချင်တဲ့ဟာတွေထပ်ထည့်သွားမှာပေါ့เนาะအဲ့တော့ဒါကတော့ကျွန်တော်အရင်လှုပ်ထားမှုတဲ့ဟာတွေကိုဟို populate နှိမ့်လိုက်မယ်ဒါလေးနှိမ့်လိုက်မယ်ဆိုရင်အရင်လှုပ်ထားတဲ့ဟာလေးတွေပေါ်လိမ့်မယ်ဒီနေရာမှာကျွန်တော်တို့ကထပ်ပြီးတော့ paint ချယ်ချင်သေးတယ်ဆိုရင်လည်းဒီမှာထပ်ထည့်လိုက်လို့ရတယ်เนาะ okay အဲ့တော့ကျွန်တော်တို့ကဒီအပိုင်းကိုပြီးသွားပြီ scatter လေးတွေဟိုဟာလေးတွေထပ်လုပ်ကြည့်မယ်เนาะထပ်ပြီးတော့နောက်ထပ်အမျိုးအစားတစ်ခုထပ်ထည့်ကြည့်မယ်အဲ့တော့ကျွန်တော်က escape နှိမ့်လိုက်မယ်เนาะ populate အောက်ကိုသွားမယ်ဒီခါဒီ paint အောက်မှာပဲကျွန်တော်တို့ကခြုံလေးတွေထည့်မယ် bush လေးတွေအဲ့တော့ဒီ bush လေးတွေကျွန်တော်တို့ကဒီမှာကိုထည့်ချင်တဲ့အပိုင်းလေးတွေ tropical ဟာလေးတွေထည့်ကြည့်မယ်ဒါလေးတွေထည့်ကြည့်မယ်เนาะနောက်ဘာလေးတွေထည့်ကြည့်မလဲဆိုကျွန်တော်တို့အပင်လေးတွေထည့်ကြည့်မယ်เนาะပန်းပင်လေးတွေထည့်ကြည့်မယ်เนาะဒီလိုမျိုးခြုံလေးတွေထည့်ကြည့်မယ်เนาะဒီလိုအပင်လေးတွေထည့်ကြည့်မယ်နောက်ဘာလေးတွေထည့်ကြည့်အောင်မလဲဆိုရင်ကျွန်တော်တို့ဒီမှာဟိုဒီဟိုအောက်မှာပေါ့เนาะကျွန်တော် rock အောက်မှာရှိတယ်เนาะ rock အသေးစားလေးတွေထည့်ကြည့်မယ်เนาะဒီမှာ rock surface အသေးလေးတွေရှိမယ်เนาะ rock surface အကြီးတွေတော့သွားမသုံးနဲ့ပေါ့เนาะအသေးလေးတွေပဲသုံးမယ်ဒီလောက်ဆိုရင်လည်းရတယ်ဒီလိုအသေးသေးလေးတွေသုံးကြည့်မယ်เนาะအဲ့တော့ကျွန်တော်တို့ကเนาะ populate အောက်မှာကျွန်တော်ထပ်ပြီးတော့ဒီ rock surface လေးထည့်ကြည့်အောင်เนาะဒါလေးကိုကျွန်တော်တို့ကဒီမှာ paint ချယ်ကြည့်မယ်เนาะ paint ချယ်ကြည့်မယ်ဒီလိုလေးချကြည့်မယ်ဒီလိုလေးချကြည့်မယ်ဒီလိုလေးချကြည့်မယ်ဒါเนาะဒါဆိုရင်ကျွန်တော်တို့အစာအုပ်ထဲကိုတော်တော်များများဝင်လာပြီเนาะအဲ့တော့ဒီလိုမျိုးပေါ့เนาะဒီလိုမျိုးမှားသွားတယ်ဒီလိုမျိုးဝင်သွားတယ်ဆိုရင်ကျွန်တော်ဒီမှာခဲဖြတ်လေးနဲ့เนาะ diameter နည်းနည်းသေးသေးလေးလုပ်ပြီးတော့ဒီလိုလေးလိုက်ဖြတ်လိုက်လို့ရတယ်เนาะဒါဆိုရင်တော့ပြတ်သွားပြီအဲ့တော့ကျွန်တော်တို့ကဒီနီးနဲ့ကျွန်တော်တို့ကเนาะဒီဘေးလေးတွေမှာထပ်ထည့်ချင်တယ်ဆိုရင်ဒီမသိမသားလေးလိုက်ထည့်လို့ရအောင်เนาะဒီလိုလေးလိုက်ထည့်လို့ရမယ်เนาะဒီလိုလေးကျွန်တော်လိုက်ထည့်လို့ရမယ်
အဲ့တော့ဒီနေရာမှာ rock ကိုကျွန်တော်တို့ကအရန် short များနေတယ် short ချင်တယ်ဆိုသူ့ရဲ့ density ကိုဒီမှာ short လို့ရတယ်နော် percentage ကိုကျွန်တော်တို့ short လိုက်လို့ရတယ်အဲ့တော့ဒါကတော့ကျွန်တော်တို့ဒီမှာနော်ဘယ်လိုထည့်ချင်တယ်ဘယ်လိုလုပ်ချင်တယ်ဒီပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ဒီမှာလိုက်ပြီးတော့ထည့်တာမျိုးဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီမှာ landscape ဘိုင်းမှာကျွန်တော်တို့ကဒီ foliage အောက်က paint လောက်တာတော့သိသွားပြီနော်အဲ့နေရာမှာကျွန်တော်တို့ကမြက်တွေကိုကျွန်တော် scatter နဲ့ထည့်ရမယ်အဲ့တော့ paint 2နဲ့ကျွန်တော်ထည့်လို့ရတယ်နောက်ထပ်မြက်တွေကို scatter 2နဲ့ထည့်လို့ရတယ်ဘာကြောင့် scatter 2နဲ့သုံးပြီးထည့်လဲဆိုရင်သူကဥပမာကျွန်တော်ကဒီ surface တစ်ခုရှိတယ်နော်ဒီမှာကျွန်တော်ရွေးထားတဲ့ surface တစ်ခုရှိတယ်အဲ့ဒါကိုကျွန်တော်က scatter 2နဲ့ထည့်ရမယ်နော်အကယ်၍သာကျွန်တော်ကဒီ landscape ကြီးကိုကျွန်တော်က scatter နဲ့သွားထည့်ရင်နော်ရှိတဲ့ screen အလိုက်ကြီးသူကမြက်တွေပေါက်သွားမှာအဲ့တော့ကျွန်တော်တို့ကဒီလိုမျိုး surface တစ်ခုပေါ်မှာပဲသုံးမယ်အဲ့တော့အဲ့လိုသုံးဖို့ဆိုရင် populate အောက်မှာနော်ဒီ foliage အောက်မှာပဲကျွန်တော်ဘာရှိမလဲဆိုတော့နော် scatter ဆိုတာရှိမယ်အဲ့တော့ scatter ကိုကျွန်တော်သုံးကြည့်မယ်အဲ့တော့ scatter ကိုသုံးဖို့ဆိုရင်ဒီမှာကျွန်တော် grass ကိုသုံးမယ်အဲ့တော့ဘယ်လို grass သုံးချင်တာလဲဒီလို grass အမျိုးအစားအဲ့တော့ D-Day grass ကိုသွားသုံးမယ်ဆိုရင် set တော်တော်လေးတယ်အဲ့တော့သတိထားပါတော့ဒီလိုမြက်တွေသုံးမယ်ဆိုရင်အရန်အနေနဲ့များတယ်set ကြီးဟန်းသွားတာမျိုးဖြစ်လိမ့်မယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာ file ကို save ဆိုပြီးကြိုလုပ်ထားမယ်ပြီးမှဒီ grass flower ထဲမှာကိုသုံးချင်တဲ့ grass အမျိုးအစားကိုကျွန်တော်ကဒီမှာထည့်လိုက်မယ်အဲ့တော့ဒီနေရာမှာကျွန်တော်ကဒီ white grass လေးထည့်ကြည့်မယ် white grass လေးကိုဒီထဲထည့်လိုက်မယ်ဒါပြီးကျွန်တော် scatter tool လေးနဲ့ဒီမှာနော် scatter tool လေးနဲ့ကျွန်တော်သုံးကြည့်မယ်အဲ့တော့ down selection မှတ်မယ် scatter tool လေးနဲ့ဒီကောင်ကိုကျွန်တော်ထည့်ကြည့်လိုက်မယ်ဒါဆိုရင်တော့မြက်လေးတွေပေါက်လာပြီအဲ့ဒီ scatter ကဘယ်ပေါ်မှာပေါက်တာလဲဆိုတော့ဒီကျွန်တော်သုံးထားတဲ့ Revit ကဝင်လာတဲ့ဒီ tube ဒီ surface ပေါ်မှာ floor surface ပေါ်မှာသူကပေါက်တာကျွန်တော်ထည့်တာနဲ့အမြထပ်ပြီးတော့ဝင်လာမယ်အဲ့ဒီမှာကျွန်တော်တို့ကခက်မြန်မြန်လေးမြင်နေတယ်ဆိုရင်နောက်ထပ်2ဆလောက်ထပ်ထည့်မယ် plus sign လေးနဲ့เนาะနှစ်ခုလုံးရွေးမယ်เนาะ plus sign လေးနဲ့ထပ်ထည့်မယ်ဒါဆိုရင်တော့ဒီမှာမြက်တွေအရန်များလာပြီပေါ့เนาะအဲ့တော့ဒီနည်းနဲ့ကျွန်တော်တို့ကမြက်လေးတွေထည့်ချင်တယ်ဆိုရင်လည်းဒီနည်းနဲ့ထည့်လို့ရတယ်အဲ့တော့ဒီပိုနေတဲ့အပိုင်းတွေမှာဖြတ်ချင်တယ်ဆိုရင်တော့ဒီမှာเนาะ eraser tool လေးနဲ့ကျွန်တော်ဒီနားလေးလိုက်ဖြတ်လိုက်မယ်เนาะဒါဆိုရင်တော့ကျွန်တော်တို့ဒီနေရာမှာ white grass လေးတွေเนาะ grass ထည့်တဲ့အပိုင်းကိုပြီးသွားပြီလို့ထင်တယ်ဘေးတွေမှာထည့်ချင်တယ်ဆိုရင်တော့ကျွန်တော်တို့က scatter ကိုမသုံးဘူး paint 2နဲ့ပဲကျွန်တော်တို့ grass လေးတွေလိုက်ထည့်လို့ရတယ်เนาะအဲ့တော့ဒီနေရာမှာကျွန်တော် grass လေးတွေနည်းနည်းလိုက်ထည့်လိုက်မယ်အဲ့တော့ကျွန်တော်တို့ကဒီ scatter 2ကိုမသုံးတော့ဘူး populate မှာနောက်ထပ်ကျွန်တော် paint 2ကိုပြန်သုံးမယ်ဒီ white grass လေးတွေလိုက်ထည့်မယ်ဒါလေးတွေလိုက်ထည့်မယ်ဒီ clover လေးတွေလိုက်ထည့်လိုက်မယ်ပြီးရင်ဒီ3ခုကို selection ကောက်မယ်เนาะ paint 2လေးနဲ့ကျွန်တော်ဒီနားမှာလိုက်ထည့်လိုက်မယ်เนาะဒါလေးတွေထည့်ခြင်းအပြင်ဆက်ကတော့နည်းနည်းလေးတယ်ဒါပေမဲ့ကျွန်တော်တို့သတိထားပြီးသုံးရအောင်ပေါ့เนาะအဲ့ဒါကြောင့်မလို့เนาะဒါဆိုရင်တော့သူကပို့ပြီးတော့ကိုယ့်ရဲ့ပုံမှာ realistic ဆန်နဲ့เนาะ scene တွေကိုရမယ်เนาะအဲ့တော့ဒါလေးကတော့ကျွန်တော်တို့ဒီမှာเนาะ surface လေးပြီးသွားပြီအဲ့တော့ကျွန်တော် render ချတဲ့အပိုင်းကိုသွားမယ်เนาะအဲ့တော့လောလောဆယ်ဒီဟာလေးအထိကျွန်တော်တို့ဆက်လုပ်ကြည့်မယ်ဒီအဆင့်ထိရောက်လာပြီဆိုရင်ကိုက level တစ်ခုကိုရောက်လာပြီ